ဒီမလားတကနာလျှောက်တယ်မလေးညာတယ်အနုပါဒနာလမ်းရင်နာလို့ပါလေညာကြမခေါ်နိုင်ဘူးလားမင်းလက်ခံကြမဟုတ်ဘူးဟာအနုပါဒနာလမ်းရင်အရာဒီဒီအကြည့်ဒီတရားဟောမယ်ဆိုရင်တစ်နှစ်လုံးဟောမကုန်ဘူး။အောက်ဆုံးလေတဲ့ကထားတာပါလေ။အတ္တ။ဟာ၊သုံးပါး။အတ္တဆိုတာပါလေ။အတ္တဆိုတာဘယ်မလဲလို့နေရင်လက်ရှိပဲထုံးမလဲ။ဘူးကိုထုံးပါ။ဟုတ်တယ်။ဒါဒီလိုထိုးပြလို့ရတယ်အတ္တတွေ့နေချင်းသူနဲ့မျက်ရှင်းနိုင်တာပါရှိသူနဲ့မျက်ရှင်းတဲ့ကိစ္စဘုရားငါဆိုရင်ဘုရားကတွေ့နာတယ်ကပါလေတွေ့ရတယ်ကြီးပေါ့အခုလုံးတူရှိအဲ့တော့လူတိုင်းလူတိုင်းကကိုယ့်ဟာကိုယ်ငါထားပြီးတော့ကြံတဲ့ဟာတွေကိုပဲဖြစ်ဖြစ်တာလေမဃာသူတော်ယောက်ျားပိမမရှိဘူးရတာကိုဆိုစားတာဒီတော့ဒီအတ္တလေးဟာကရှိတယ်လားမရှိနာမည်လည်းရှိကျောင်းအရွယ်တွေတော့ဒီအင်္ဂတိတိယဝါဒအယုံမကြီးရောသာသနာ့ဘအရင်ကြွမလို့ပုဂ္ဂိုလ်တို့ခြင်းမြင်ယူဆချက်ပြီးတော့ကျန်စီချက်ပြတာဖြစ်တယ်အကောင်ဖေသွားဆရာကြီးလို့အတ္တတွေ့မလားမတွေ့တော့ဘူးညအတ္တမှမတွေ့ရင်ညအတ္တမှမတွေ့ရင်ငါဆိုတဲ့ဒီငါကိုတော့မတွေ့ဘူးလောဥသိမ်းမနုကသူ့ကြတော့တွေ့နေမှန်ပါရဲ့ဟောဒီတခါနဲ့ကိုကဘူးကြီးကြီးမှားလာတာတွေ့မှန်ပါရဲ့ဟုတ်ကဲ့ကိုကဘူးတော့ငါမဟုတ်ဘူးအဲ့တော့ငါမဟုတ်တာကိုကြည့်ရင်ဘုရားကသူ့အောင်ဟုတ်ပါဘူးမဟုတ်နိုင်ပါဘူးမဟုတ်ဘူးအဲ့ဒီဒီလာကငါ့ကိုဆွဲပြီးလို့ဖြစ်ရတယ်။ခေတ္တာကဘာမှမရှိ။နာမလေးရောက်လို့ရှိသဘောလေ။ဟိုရင်ဗမာစကားတွေရှိပါတော့။မှန်ပါလေ။ယုံကြုံလိမ့်မွေးပဇွန်သွေးဆိုတာ။ဒါနာမပညာနဲ့တော့ခေါ်လို့ရ။ဒါပဇွန်သွေးရှိတာဆိုမရှိဘူး။ယုံကြုံရှိတာမရှိဘူး။အာရိုးရိုးလေးမျိုးပြုံးသွင်းပြီးအဲ့ဒါဒီမရှိတာတွေကိုအရှိလုပ်ပြီးတော့ခေါ်သုံးနေတယ်ဝဟာရပြင်းချက်ဟမ်အဲ့လားမဟုတ်ဘူးဒီဒီစာထဲမှာရှိသေးတဲ့အမြုံမသားဟမ်မှန်ပါဗျာအမြုံမသားဆိုတာအမြုံမဆိုတော့သားဖြစ်ပါဦးမဖြစ်နိုင်ပါဘူးမဖြစ်ဘူးအဲ့ဒီတော့ဆိုးဆိုးဝါးဟာတွေကိုအကုန်လုံးပြင်းချက်ပြီးတော့ကြီးလိုက်တဲ့အခါကျတော့အတ္တဟုတ်ဘုရားမရှိတာတွေကိုရှိအရှိလုပ်ပြီးတော့ကျုပ်တို့ပုံနေကြတာဟုတ်လားအဲ့ဒီလိုပဲသဘာဝဓမ္မနေမှာလဲဒီအတ္တမရှိဘဲနဲ့ရှိလို့လုံးနေတာအဲ့တော့မရှိဘဲနဲ့ရှိလို့လုံးနေတဲ့သဘောကိုမြင်ရင်ဒီအတ္တကဘာတိဆောက်လာမလဲဆိုတော့အဲ့ဒီတိဆောက်မှုကိုတွေ့အတ္တကိုလက်ခံလိုက်ပြီလက်ခံလိုက်တဲ့အခါကျတော့အတ္တဟာဘာဖြစ်ဘူးသူမွေးထုတ်တယ်ဟဲ့အပေါ်နာကလောဘရဲ့ဒေါသရဲ့မောဟရဲ့ဟောဒီသုံးခုကြာဒီသုံးခုကကောင်းတာဘယ်နှခုပါလဲတစ်ခုမဟုတ်ဘူး
ဒါလောဘရဲ့ဒေါသရဲ့မောဟရဲ့ဒီသုံးခုလုံးဒီအတ္တကနေပြီးတော့ဥပမာပြေးတာ။ရောက်ကြမလဲပဲရောက်ကြရောက်ဒီဟာလေးအတ္တထောက်မြင်လောဘဒေါသမောဟလာ။အဲ့တော့လောဘဖြစ်တာလည်းပဲဒီခန္ဓာကိုယ်ပဲမဟုတ်လား။မှန်ပါဘူး။ ဒီစပင်းလေးကပြူတယ်နှက်တယ်စသည်ဖြင့်အဲ့ဒါဆိုရင်ဒီအပေါ်ဆွဲတယ်ဆိုရတယ်ရှိတယ်ဒီတော့ဒီအတ္တကနေပြီးတော့ကြည့်လိုက်တဲ့ခါကျတော့လောဘပေါက်ပွားမှုလောဘကမိုးထုတ်လိုက်တယ်ဆိုပါတော့အဲ့ဒါအတ္တကမိုးထုတ်လိုက်မိုးထုတ်တော့လောဘဘုသူ့ဘုလိုချင်တာလဲသူ့ကိုဒေါသဆိုတာကဘုသူ့အတွက်ကာကွယ်တာလဲသူ့ကို မောဟဆိုတာကမမမဟာတရားလောက်တာတွေကဘာဖြစ်ကြလဲပြုတ်တယ်အဲ့ဒီအတ္တကနေပြီးတော့ကြီးလိုက်တော့အတ္တဆိုတာကမရှိတဲ့သဘောကအဲ့တော့နောက်ကြတော့ဒီမဟာတ္တဘဆိုတဲ့နေရာကြတော့လိုးရောအောင်ခက်ကြည့်သေးပြီးပြောနေတာဟမ်မှန်ပါဗျာအတ္တဆိုတာတကယ်ရှင်စစ်ပရမတ္ထအားဖြင့်မရှိသောသဘောကဒါပိုင်လား ကလေးကိုမရှိတဲ့ဘဝဆိုတာပိုင်ရင်လောဘတို့ဒေါသတို့မောဟတို့တကယ်ရှိတယ်မရှိဖြစ်ပါဘူးမရှိဘူးအဲ့တော့အယူဆတာလေအဲ့ဒါလောဘဒေါသမောဟဆိုတာကအယူဆတာမရှိဘဲနဲ့ထားအဲ့တော့အတ္တလေးကို မရှိဘူးဆိုတာသိလိုက်ရင်ဒီလောဘဒေါသမောဟဆိုတာတုတ်ဆောင်တုတ်ပါဘူးအဲ့တော့သူတို့ကလည်းရဲ့တော့အဆက်နာပါတွေ့တယ်ဘာသာပါအဲ့ဒီကလောဘရဲ့ဒေါသရဲ့မောဟရဲ့ဆိုတာဒီတရားသုံးခုဟာဘာလို့ရမလဲပြန်ရမလားပြန်ရမလားလွတ်ပြန်ရမလား အဲ့ဒီလိုပေရမယ်စွန့်ပြရမယ်လှုပ်ပြရမယ်ဘုရားဘာသာဓမ္မစကြာတဲ့ဘာဝဟောလဲစာကောပတိနိသေကောမုတ်တီအနာလေဟောဆိုတဲ့အဲ့ဒါအကုန်လုံးလွန့်ပြန်ပြီအဲ့ဒီမှာစပြီးတော့ဘာသာဘတရားဆိုတာခင်ဗျားတို့သဘောကျပါလားသဘောကျရင်ခင်ဗျားတို့ ਨੇ တို့ခမားတို့နဲ့အခုဘုရားဖရာနဲ့ရန်ခွဲနေတာနာဒီကစားခွဲတာပဲမှန်ပါဗျာအဲ့တော့ပယ်ရမယ်ဆိုတဲ့တရားကိုဦးသိမ့်မောင်တို့သိတယ်ဖရာကလည်းပယ်ရမယ်လို့ခေါ်တယ်ခမားတို့ပယ်ရမယ်ဆရာတို့သိတယ်သိလို့ပဲလို့ဘယ်တစ်ခါပယ်ပြီးလဲသဘောကျတော့မပယ်ဘူး ဟုတ်လားဇလက်တောင်းတဲ့ကောင်ဒီမွေးနာကြီးရကြီးကုန်းလို့ကောင်းနေတဲ့ဆိုပြီးဆေးမတင်တဲ့လူနဲ့မတူဘူးလားသူကဟုတ်ဒီရောကပြောက်ကွက်မှလည်းကြောက်သေးတယ်ဟုတ်လားမှန်ပါဘယ်ကကြီးတဲ့ကောင်မျိုးစိတ်ချမ်းအောင်းမယ်မရိယာဖြစ်ပြင်းပြာကြီးပါဟုတ်လားမှန်ပါဘောကားမှမတောင်းပါဘူးဘယ်လိုဖြစ်လဲဟုတ်လားမှန်ပါဘော အဲ့တော့ဒီတရားသုံးခုကပယ်ရမယ့်တရားကိုသူတို့ကဘာလို့လာလဲဆုတ်ကင်ဖန်တာလောဘမရှိဘူးမဖြစ်ပါဘူးတော့သူတို့ရောက်လာနေသွားပြီးတော့ဈေးရောက်နေရမှန်ပါဗျာဟုတ်တယ်မလားဒါလောဘမရှိအောင်ဘယ်လဲလုံးလဲဘယ်လဲလုံးလို့မှမရဘူးတချို့ကပြောသေးလောဘမရှိအောင်အကုန်လုံးလို့ကိုယ်တော်တို့ကြီးဘုန်းကြီးလုံးလောကကြီးစိတ်သုံးပြီးတော့လာ အဲ့ဒီလောကမှာအဲ့ဒီလိုလူတွေရှိတယ်ဦးဇင်းမှာမှန်ပါဗျာတက်တက်ပြင်းအကြောက်ကြပိုးတယ်ဟုတ်လားမှန်ပါဒီတော့ကြီးကဘာကြီးတစ်ခုလုံးသုံးသွားမှသူက
ဟုတ်လားမှန်ပါတယ်အဲ့တော့အကျိုးအကြောင်းမဆိုမဟုတ်ဘူးအကျိုးအကြောင်းကောက်ဖို့ကဘုံဘူးခမရတို့ဒီမလို့ကြောင်းကိုကြားခဲ့နေတယ်ဟုတ်တယ်မလားမှန်ပါတယ်အဲ့တော့လောဘကလည်းနေတော့အောင်လို့ခုကတမျိုးပါရှိတာဟုတ်အခုလောဘနဲ့လုံနေတဲ့လူတွေကလောဘနဲ့အောင်လောဘနဲ့အောင်လောဘနဲ့အောင်ဆိုတကယ်နေလားဆိုမနေပါဘူးဗျာဘာလို့မနေအောင်လို့ပဲဆိုတော့ဒီ อัตนาสาติตมโนสาติตมังเยวะกะเวรติปุถุชนสุราโกโกไนกะอภิสโบรีเนี่ยผิดล่ะในตบาวะหมูล่ะตมมาครับฮะอภิสโบรีเนี่ยก็อเมตติเนี่ยล่ะหมูล่ะอเมตติอะนี่อเมตติเนี่ยก็อุเทมังว่าอเมตติเนี่ยก็ดิสิตะคู่ไล่ชาตมมาครับ ဒါတော့တဲ့ဟုတ်လားဆင်းရဲရောက်ကြမင်းမာကဘာရောက်ရှာဆင်းရဲဖြစ်ရှိချက်ဗျာဘုရားပြောတာကဆင်းမှန်သိရင်ချမ်းသာလို့ရှာရမယ်မှန်ပါဗျာအဲ့တော့ဘုရားကိုရှိကြည့်စမ်းပါလားလို့ဘုရားလည်းဒါကရှိကြည့်စမ်းပါဟုတ်တယ်မှန်ပါဘယ်နေကြီး လုံးမကြလောက်ပောက်ကြီးကမှာလားအဲ့တော့ဟိုမရှိစေရဲကချမ်းသာတာလေးကိုုံဟုတ်လားမှန်ပါအဲ့ဒီလောက်ပြင်းပြင်းထန်ထန်ဖြစ်လာတဲ့လောဘတရားတွေဒေါသဆိုတာကမတက်တာဘူးခဏကဒေါသဆိုတာဟိုခွေးကြီးကချလာလောက်ဥပမာပြီးတော့မဟုတ်မင်းလူတွေရဲ့စိတ်ထဲမှာဒေါသတွေကအမြဲတမ်းကိန်းအောင်လို့ရှိတယ်အမှုတရားတွေမှာခေါ်တယ်လို့ အော်အလုံးကြီးအရမရှိတဲ့သူကိုဒီဒေါသလေးနဲ့ဒီလောဘလေးကိုဘုရားနဲ့ကူညီနေတယ်လို့ဒီပစ္စည်းမြင်တာကြားတာနန္တာယထာထိတာအဲ့ဒီဖြင့်အဲ့ဒီပစ္စည်းပလာလေးကနေပြီးတော့ဟိုကနေပစ္စည်းတွေမိစ္ဆာပစ္စည်းသွားပြီးတော့မြင်လိုက်လို့ကိုမျက်လုံးနဲ့တဲ့ရင်အဲ့ဒီမျက်လုံးနဲ့တဲ့တဲ့ပစ္စည်းရအောင်လက်မှန်ပါ အလုံးကြီးရာကောင်းတယ်တကယ်ဆိုနေတဲ့ခါကျတော့ဘာမှမဟုတ်ဘူးဟုတ်လားမှန်ပါဘူးသူတို့ဒီငယ်တုန်းကသာတင်းနေတုန်းကပေါ့သာတင်းနေတုန်းကဟိုရှင်ဘိုးရောက်ရှင်ဘိုးရောက်တဲ့ရှင်ဘိုးကြောက်မှာကိစ္စအလူကိစ္စရှိသူဆိုင်းသွားပြီးအလူရှင်တွေပဲဆိုင်းကားကြတာမှန်ပါဘူးအဲ့ဒီဆိုင်းကားတဲ့အထင်းမှာ ไทยธรรมดิเดิมมาชอบดูแล้วเนี่ยไหนกันจะรู้ไทยนี่ปิ้นเสร็จเนี่ยตัวอ่ะพี่เดี๋ยวคุณเอามาเนี่ยอสิทธิ์เดียวมามาอย่ารู้อันนี้เลยว่าเฮ้ยเหมือนบาลุไล่ล่ะอ้าวคุณนี่ไม่ตัวจะบอกแม่ดีไซวันเนี่ยมาเนี่ยบาลุอ่ะรู้ป่ะรู้อ่ะดูโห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 โ
Okay, okay. มามาฮะอภัยอย่าพูดว่านี่สุดแล้วเสร็จป่ะบ่อะดิก็ไล่ซะอชุบเพชรถ้าตัวดิอยู่บ่ละข้อกันเลยมามาจ่ายใส่ซะทุบลงนี่มามาอะแล้วหล่นละนี่เนี่ยเลยว่าไอ้ฟังมานะบ่าสู้กู แต่ไม่รู้ว่าไม่รู้ว่าสมมุติไม่อยากรู้อันนี้โลภโลภคือฮั่นมามาเลยอะโดดาโดดาก็เลยว่าดิลูนี่ถ้าย้ายขึ้นแล้วอ๋อขึ้นเนี่ยโดดาမျိုးฮั่นมามาเลยไอ้ที่โดดาမျိုးขึ้นมาได้ขาจ้ะတော့ထိတ်ထုံလို့ပြုတ်အောင်လို့မရနိုင်ဘူး
ละมอสระก็ได้ไม่ไม่ได้ดูดาก็ได้อเมียะอกุตุไม่กล้าพูดดิตื้อลงเนี่ยมาดูว่าอุจิเว้ยมามาครับอาจารย์โลภะก็อุจิแล้วโลภะก็อุจิแล้วไม่กล้าพูดอกุตุตื้อลงเหมือนซื้อเองอะดิอ้าวมอสระเป็นจริงๆเลยเสียได้เนี่ยอกเท่เลยไม่เอาล่ะไม่เอาครับอย่าเลยเอ้าอย่างนี้ดูมีเยอะล่ะกูอ่ะ อัตตะก็มวยได้อัตตะสุดแล้วกองอ่ะอินทรีย์ญาติมีสิบาลุเบซาอุจามเยบาตาวุฑะก็ครับครับมาเอริตาวุฑะก็ผิดดิอัตตะก็มวยเข้าไปแล้วโลภะโลภะสุดแล้วบาเลยดิอัตตะโหลจริงน่ะ ดีอาดาบ่มาสิแล้วเมื่อสิเดมาฮะนาเดมานครเดมาเสียเดมากูเดมาแล้วดีอาดาดีแล้วเนี่ยเนี่ยซวยฮะเมื่อสิเดอาดาดูบ่รู้สิจริงๆอ้าจริงๆอะไรจริงๆนามาเสียละบ่ซวยบ่มีเดมาเลิกเลยดิเทศาจานาจริงๆมามาครับบ่ตะมาเลิกมาบ่ตัวอยู่เมื่อสิบ่มีเดมาเลิกเทศาฮู้ล่ะมามาครับแล้วตัวดูเทศาอยู่แล้วตัวดูซวยเนี่ยสิสิล่ะกูอะล่ะบ่แล้วสิแล้วดิจ้องมองเลิกเลยดิกูว่าเนี่ยแต่เนี่ยนาแล้วก็ดิโชดาโลอตางเลยมาดูจ้
အဲ့ဒါတခြားလေးတစ်ခုရအောင်ဆိုတဲ့အခါကျကိုယ်အေးကြကိုယ်ကကိုယ်ဆိုကြည့်ကိုယ်ကလည်းကောင်းတာရှိသေးတယ်မရှိဘူးအဲ့ဒါတော့ဘုရားမှာတော့အရာမင်းသားတွေကလည်းလူမှုမကြီးကသူ့အသားသူ့အတကယ်ဟုတ်ပြအောင်မေးဟာမင်းကားတယ်သူကတကယ်ကိုထင်တာအဲ့ဒီ ကိုယ်တော်ကမှတခါတခါသူရေကော်ဒါနဲ့နတ်သမီးကဒီကငါ့အသာဟုတ်တော့ဘူးဟုတ်ကဲ့ကုသိုလ်ကလည်းကိုယ်တော်ကသူတော့ဆိုးတယ်မှမဖြစ်ဘူးမှန်ပါဘူးအဲ့တော့ကိုယ်တော်ကကြားရတာဟာအရာကအရှိဆုံးဒါလည်းဒီဘုရားရှင်ရောက်ကကြီးမှမရှိတော့ဘူးဆိုတာသကားပြောတာဟမ်မှန်ပါဘူး အဲ့ဒါမကြည့်အောင်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဘုသူ့သားမကောင်းဘူးကိုယ်တန်ကောင်းဘူးဟုတ်လားမှန်ပါဟာဓာတ်ပုံနဲ့ကသူများဓာတ်ပုံနဲ့ကိုယ့်ဓာတ်ပုံကကြည့်ကောင်းဘူးမှန်ပါဟာဓမ္မရေးရေလူပဲသူတို့ကကြွားကြွားနေလို့ပဲရှိတယ်သူတို့ဟာသူတို့သိရမှာဘုသူကကြည့်လို့အိမ်မွားဆင်းလာတဲ့ကိုကလေ อัตตะมาบาลาโหลสิว่ามาอัตตะยกตัวรู้สิมั้ยเนี่ยตัวงามเนี่ยเนี่ยว่ะเออว่าสิว่าอะไรอ่ะทุกคนพี่ดาเล่นน่ะเส้นน่ะปินน่ะเนี่ยตัวรู้ดูผู้อ่ะโหเมลงมาดิเสียพี่ดาตัวรู้นี่โหลผ่านดีดาครับครับ အဲ့တော့ဦးမေဘာလို့လဲလူတွေရှင်နဲ့သွားတော့မယ်ပြောမောက်ကျစ်စည်းနေပါနဲ့လှုပ်ရအဲ့တော့မောက်ကျစည်းနေပါနဲ့လှုပ်လာတော့ကိုယ်ကိုပါလားဆိုမပါဘူးဟုတ်လားမှန်ပါတယ်သူများတကကြည့်ကောင်းပါစီတော့လို့ဆိုတယ်အဲ့ဒီဝင်းကြီးဆောင်တဲ့ကဟုတ်လားအဲ့တော့လောဘဖြစ်တယ်ဒေါသဖြစ်တယ်မောဟဖြစ်တယ်ဆိုတာမသိမှုကဥသိထားတာယင်ပို့ပြီးတော့ဖြစ်မှန်ပါမှန်ပါ အဲ့တော့ပုံမှုတွေပါတယ်သူ့ဟာဘာသာဘာတရားတဲ့ပုံမှုပါနေတယ်အဲ့တော့ပြန်ရဖို့ကတော့မခက်ဘူးလားခက်ပါခက်တယ်ဘုရားပေးရမယ်အဲ့တော့တရားကြီးတွေဒီမှာကြီးဘာဓုစပယ်မလို့လောဘစပယ်မလားဒေါသစပယ်မလားမောဟစပယ်မလားကမ္မထာတရားလိုတာတော့လည်းပဲဒီ
ဝိပဒနာအရှိခိုင်းနေပါအရှိခိုင်းနေညာအရှိခိုင်းနေကြလေဘောမှာဒီမှာလက်တွေ့ဖြစ်နေတယ်မှန်ပါဘယ်လိုရင်တတ်မလဲအဲ့တော့ဘောကဆရာကောင်းတတ်ဖို့ကုသိုလ်မှန်လို့မကြီးရယ်နေမှန်ပါခုနကတော့ဟောလာခဲ့တယ်မို့လားဒီလောဘဆိုတဲ့ကောင်ကခြေနေမရှိဘူးအမှန်မရှိဘူးအကြမ်းနေပေါ့ ကနေအတ္တမဲ့တမောင်ကြီးကိုင်းလာတဲ့ခါကျတူအားရှိရှင်မှာရှိမှန်ပါဟုတ်တယ်မလားမှန်ပါတောက်ရှင်ရောက်နေမယ်ဒီတော့ဘုရုပြေခံတွေ့တယ်အတ္တအဲ့တော့အတ္တဆိုတာသူတောက်မမှုရေးခါတဲ့အတ္တဆက်ပြီးဆက်ရတာမဟုတ်ဘူးတောက်မမှုရောအတ္တတကယ်ရှိရမှာလားမှန်ပါ တကယ်ရှိတယ်တော့တကယ်ရှိတယ်ဒါစတန်တော့ပြောင်းဟုတ်လားမဟုတ်ပါဘူးဟုတ်ကဲ့တော့အတ္တဆိုတဲ့ဟာလေးကပရမတ်ထဘာဝအပြင်ဒီမဟာဗုဒ္ဓရဲ့ဥသိဉ်တွေရုပ်ကလကြီးတွေလို့ကာယတေစံတလို့ရနိုင်တဲ့သဘာဝရှိပစ္စည်းလားမဟုတ်ပါဘူးမဟုတ်ဘူး စိတ်ကူးတဲ့ပစ္စည်းစိတ်ကူးနဲ့ဆိုးတဲ့ပစ္စည်းအဲ့တော့စိတ်ကူးနဲ့ဆိုးတဲ့ပစ္စည်းကမရှိပါဘူးလို့ဆိုရင်ပြီးသွားဘူးလားပြီးရပါဘူးပြီးတယ်အဲ့တော့ခင်ဗျားတို့သိရတဲ့ဘုံဆိုးတို့တို့ရတဲ့ဘုံဆိုးတို့ဆိုးနေလို့ဆိုးဆိုးပြီးနောက်ဆုံးပေးကြတဲ့ဘာဖြစ်ရမလဲမရှိဘူးဆိုတဲ့ဟာကိုသိလိုက်ဒါဒီကုန်းကောင်းလား ကုန်းပါပါတစ်ချက်တည်းကုန်းအဲ့ဒါမဟုတ်ဘူးလို့ရသည်လောဘဘယ်လိုလောဘနဲ့အောင်လို့လောဘနဲ့အောင်လို့လောဘနဲ့အောင်လို့ဟုတ်လားမေတ္တာကမ္မထာစီးပြဒေါသနဲ့အောင်လို့ဒေါသနဲ့အောင်လို့ဒေါသနဲ့အောင်လို့ဟုတ်လားမှန်ပါတယ်အဲ့ဒီလိုစီးပြနေတာကိုဒီလောဘဒေါသမောဟဆိုတဲ့ဒီတရားသုံးခု တဖြည်းဖြည်းခေါင်းသာပါပြီးတော့မသွားနိုင်ဘူးလားခေါင်းပါနိုင်တယ်အဲ့တော့ဘုရားကတော့ဒီသိပြီးတော့ခင်ဗျားတို့ရက်ရှည်ထားတာမကြိုက်ဘူးမရှိတာပြတ်ထားများတယ်တော့ချိန်ဆနေလို့လူသေးတယ်လူရောမရှိတဲ့ပစ္စည်းတစ်ခုကိုလတ်ဖို့ဝတ်ပြတ်သိအာမလို့ပါဘူးမှန်ပါလားဟုတ်တယ်မလား ဘာလို့လဲဆိုတော့ဒီအရှိဘာဝအတိုင်းမြင်လိုက်တခိစ္ဆာမိတယ်ပြတ်တယ်ဘုရားပါအဲ့ဒီလိုအရှိတိုင်းမမြင်ဘူးဘာလို့ဒီအင်္ဂလိပ်ဥပမာဇာတိရတဲ့အဲ့ဒါဆိုတာပဲသူတို့က Bhajiyana to see as things they are. To see with the Bhava Dhamma Adai. Here the Bhava Dhamma Adai means that. Mamiru Bhajiya Mai. Hana, Dhamma Nāyī. Oh, Kavapa Dhamma U. Pāngirunga, Thawa Dhamma, Pāngirunga, Dhinai Bhāvā. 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 ไอ้เรื่องนั่งอยู่ท่าเรื่องนี้สิเลยสุดเลยตัวว่าธรรมะโอ้ลูกว่าน้ำเลยเอาแต่ก็จะพ่นนี่ก็ทายด้วยมหาดับว่าเปรย์เปรย์มาสุดแล้วที่เดี๋ยวว่าไอ้เดี๋ยวว่าไอ้โมหะไอ้เนรารีโมหะต้องกูต้องเปรย์มาสุดแล้วอุปตังกูวุ่นเลยสิกูล่ะไม่ว่าเลยไม่เลยหรอกนั่นลูกว่าไอ้เดี๋ยวว่าไอ้โมหะ โลภะเหโทสะเหโมหะเหนี่ตัวนี้ก็สุชาได้กระบวนการทุกข์เรื่องหมดแล้วทุกข์เรื่องหมดสิ้นสิทธิ์ได้เลยมามาฮะมามาสิ้นสิทธิ์ได้เลยตัวหาตัวกูได้ไหนกะกระบวนการธรรมอาภิเพ็ดไปเพ็ดไหนเนี่ยตัตติไม่ใช่เตียะเลยมามาฮะเดี๋ยวก็ใส่เสื้อเตียะเลยอ่ะผิดไปมาตัวอปวานี่กันมามาเดี๋ยวเนี่ยมุมมามู ဒါမှမဟုတ်ဘူးလားအဲ့ဒါမူမမှန်မှုလို့မပြောရနဲ့
ကျုပ်ကသူ့ကိုချော့ပေါင်းပြရမှာဖြစ်ဟုတ်လားအဲ့ဒါဒီမရှိဒုက္ခဖြစ်တော့ဘလို့အဲ့လိုပြောပါအဲ့ဒီဒုက္ခအဲ့ဒီမောဟဒီသုံးခုကမရှိတဲ့အတ္တကပရိကပိတစိတ်ကူးမှဖြစ်တော့အတ္တမှပေါက်ပွားလာတော့အရာသုံးခုဆိုရင် ဟုတ်လားရှင်းကိုမရှိဘူးလုံးဝကိုကံလို့မရတွေ့လို့မရကြည့်လို့မရတဲ့ပြစ္ဆေဒွါရဝိမုတ်ငါးဒွါရမှာလွတ်ပြီးတော့နေတဲ့သဘာဝဓမ္မတစ်ခုအဲ့ဒီဘုရားမှာသူရဲ့နေဌာနကိုစုံစမ်းစစ်ဆေးလို့မရတဲ့ อัตตะเยมูถုံโดลောบะโดกะโมหะเสียดิอัตตะเยตูซื้อละบ่ล่ะบ่มาดิแล้วไม่ใช่มึงเออมันไม่ใช่กองว่ามูถ่าได้โลภโทสะโมหะจ้ามาเค้าเนี่ยสิมีมามาใช่ป่ะมั้ยล่ะไม่ใช่มันไม่ใช่กูเออแล้วไม่ใช่หรอกูถ้าไม่ใช่กูรู้ติยะซ้ํามา ไม่ใช่เลยอ่ะเบ้รู้ติดอยู่เนี่ยจะเปลี่ยนเนี่ยดีกว่าปล่อยมันออกจ้ะปล่อยเอาล่ะไอ้อดีเลม้าซัวนี่แหละปูบัวไว้เนี่ยปล่อยตัวนี่แหละจะเปลี่ยนเนี่ยย้ายนี่ล่ะเปลี่ยนป่ะเปลี่ยนอะแล้วปล่อยตัวไปแล้วกุฎุก้าวขันเนี่ยแท้ย้ายนี่ล่ะแล้วตัวอ่ะดูย้ายล่ะอู้มามาครับมามาครับ ตบ่าละมาละบ่ရှိပါအဲ့ဒါဘာဒဝတရားတဲ့သူတို့ကတည်းကပယ်ရမယ်တရားပယ်ရမယ်တရားဆိုတာဘာမှပယ်လို့ရတယ်လေတရားကြီးတွေလုံးကြီးတွေစိတ်ထဲသဘောပိုက်တာကပယ်လို့ရတယ်ဆိုတာမရှိတာမှပယ်ရ ဟာရှိတာပဲလို့ရပါမရပါဘူးမရဘူးမရဘူးဘာဖြစ်ပါလဲမရှိတာကိုအရှိချေနေလို့ပဲနေရတာဟမ်မှန်ပါဗျာမရှိတာကိုအရှိချေနေတာမမှားဘူးလားမှန်ပါဟာမှားတယ်မိစ္ဆာဒိဋ္ဌိဆိုတာအဲ့ဒါပဲဘာလို့ဒီလိုဘုရားဘာသာတွေကတိပ္ပံတွေကိုမိစ္ဆာဒိဋ္ဌိခေါ်တယ်မို့လားလို့ဘုရားဘာသာတွေကတွေ့ကြည့်တော့အဲ့ဒီ သူတို့ခေါ်တယ်မိစ္ဆာတိတိအဲ့တော့မိစ္ဆာတိတိကမှာတကယ်မိစ္ဆာတိတိအဲ့တော့မိစ္ဆာတိတိကမှာတော့ယူမှာတော့ယူတာပါလေမမှန်တာအဲ့ဒါမမှန်တာကဟိုမွေးလာတဲ့အစားပြီးတော့အမှားတွေကြီးလို့မှန်ပါဘူးအဲ့ဒီကောင်းတာတခုမှမပါဘူးဟုတ်လားအဲ့ဒီတော့တတ္တဝါတွေကဘာပြောရလဲဒီဒေါသဒီ လောဘဒီမောဟဟာပင်ကိုယ်တဘာဝအပြင်တကယ်ရှိရတဲ့ဘာဝလားမရှိရတဲ့ဘာဝမရှိတဲ့ဘာဝကိုအရှိလို့ထင်ပြီးတော့ဆွဲနေကြတော့ဆိုးတာရှိတာမရှိပါဘူးရှိတာကိုရှိတယ်လို့ထင်ပြီးတော့ဆွဲနေတာကဒါနဲ့မတက်တာဘူးလားတက်တာပါအခုဒီမှာဦးဇေယျကသူပြောနေရတာကမရှိတာကို อชิเฉิงนี่ซวยเลยอ่ะไอ้ว่ามาชื่อจักรโหอชิเฉิงซวยเนี่ยตาลัยอ่ะคือคือหาชื่อป่ะอ๋อตะกะเยยๆเนี่ยเป็ดน่ะหุ้มๆนี่มันเอาอ่ะนี่จะเยยเนี่ยดูตูอ่ะนะดีๆดีโลดีโลป้องเนี่ยไม่หุ้มดาเยยซุบาดิชื่อเนี่ยเอ็มนั้น 6 ตัวเนี่ย ยากุญญีนี่มาจ้ะดิโลนี่ปูปูจิไล่เลยค่ะเล่ๆๆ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 ๆ
ဒီလိုဆိုလို့လက်ခဲ့တဲ့ဘဝတွေတော်တော်များရောနော်များပါဘူးလက်ဒီဘဝလည်းလက်တွေ့ရလက်ကျွတ်မှားလက်ကျွတ်အဲ့တော့ဘဝကိုစီစီစဲစဲလို့ပါလေလောဘဒေါသမော